ကျမတို့မေးကြည့်အစီအစဉ်ရဲ့တိစက်သူမေးသူပါတည်င်းအသိမေးကြည့်အစီအစဉ်ရဲ့အတိုင်းပဲမေးကြည့်တိစက်မှာတော့ပြန်လာပါပြီ MIS ဆိုတာကတော့မီဒီယာအင်ဖော်မေးရှင်းလစ်ထရစီမီဒီယာနဲ့တည်င်းအချက်လက်သိနားလည်မှုပညာရပ်ကိုပြောတာပါ ဒီကျေးဇူးအောက်ပါတယ်ဟုတ်တယ်ဒါကျေးဇူးအချင်းမရလို့နေမှာဟိုအဲ့လိုတော့မပြောဘူးဟိုအချင်းမရလို့နေမှာဟိုအဲ့လိုမှာဗာလဲဒီ သူတွေလည်းရှိတယ်ပေါ့เนาะနောက်ပြီးကြတော့နိုင်ငံရေးအရစီးပွားရေးအရလူမှုရေးအရကိုဟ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 ာပေါ့เนาะမကောင်းတဲ့အခြေအနေတွေဖြစ်လာဖို့ကိုဟိုဖန်တီးတဲ့သူတွေလည်းရှိတယ်ပေါ့မီဒီယာလစ်ထရစီအားနည်းတဲ့သူတွေကအွန်လိုင်းပေါ်မှာမထင်မှတ်ဘဲနဲ့တမင်ဖန်တီးတဲ့သူတွေရဲ့လက်ွက်ထဲကိုရောက်သွားပြီးတော့ထပ်ရှယ်ကြတာမျိုးတွေဖြစ်တဲ့အခါမျိုးတွေမှာကျွန်တော်တို့ပို့ပြီးသတိထားပြီးဆောင်
ဘာလို့မဲပေးရမလဲမသိရတူရများရှိတယ်အများစုပေါ့ပြောရရင်တော့အဲ့ဒီအချိန်မှာတို့ကတရင်ချက်လက်အမှန်မှန်ကန်ကန်ရနေဖို့ကအရေးကြီးတယ်မှန်မှန်ကန်ရမှာဆုံးမချက်ကိုမှန်မှန်ကန်စားနိုင်မှာပါမှန်မှန်ကန်မရရင်တော့တို့ခုနကပြောပေါ့နော်ပုံဖြတ်ထားရတဲ့တင်းဒါမှမဟုတ်လဲမှန်မှန်ကန်ဆွဲဆောင်စီးရုံးတဲ့တင်းမျိုးရုံကြီးသွားမယ်ဆိုလို့ရှိရင်တော့တို့ဆုံးမချက်မှာအများကြီးပြောင်းရွှေ့သွားနိုင်တာရှ
ဒီနေ့ပတ်သက်တဲ့သတင်းအမှားအကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်တစ်ပတ်မှာတော့ဘယ်လိုစီစဉ်နေဦးတင်ဆက်ပေးသွားမလဲဆိုတော့စောင့်မျှော်ကြည့်ရှုကြပါဦးနော်။